ta. Na da ma da ma da na do ni ya kunin hedo. E je no di ido ja na go ya ga di. Aka da na nya za bya di da wo di di. Na da bin da di a ya bi do ji yin jao nai. Na di don ni do mu i. Tho ga nya za bya di yan do go yan do hu kho do mu i. Tho yan do di a yin ga ya hu nya za bya a. Yan ja sau ta ja go i. Nya za bya di ido mi do mu i.ဟန်ရောမြတ်အာဘိန္ဒတရာတို့သည်အလိုမရှိရမနစ်တဲ့အဆိုင်နှလုံးကိုမပွားစေတတ်သောတရားတို့စိတ်ယုတ်ကုန်မှုကောင်းမှုစအလိုရှိအမြစ်တဲ့အဆိုင်နှလုံးကိုပွားစေတတ်သောတရားတို့ပူပွားကုန်မှုကောင်းလေစွာဟုဤတို့လိုလားခြင်းရှိကုန်၏ဤတို့လိုခြင်းရှိကုန်၏ဤတို့ရလိုကုန်၏ဟန်ရောထေတတ်တော်တို့အားဤတို့လိုလားခြင်းလိုခြင်းရလိုခြင်းရှိကုန်လျက်အလိုမရှိအမနစ်တဲ့အစိတ်နှလုံးကိုမပွားစေတတ်သောတရားတို့ပူပွားကုန်၏အလိုရှိအမြစ်တဲ့အစိတ်နှလုံးကိုပွားစေတတ်သောတရားတို့ဆုံးယုတ်ကုန်၏ယံတို့တို့ဖြစ်ရ၌သူတို့သည်အဘယ်အကြောင်းကိုယုံကြည်ကုန်သည်နည်းဟုမြေတော်မူ၏အရှင်ဘုရားတပည့်တော်တို့အားတရားတို့သည်မြတ်စွာဘုရားရှင်အမှန်ရှိပါကုန်၏မြတ်စွာဘုရားရှင်ဆောင်ပြတတ်သူရှိပါကုန်၏မြတ်စွာဘုရားရှင်သက်ဝင်ရာရှိပါကုန်၏အရှင်ဘုရားတောင်းပန်ပါ၏ထိုမိန့်တော်တော်မူတဲ့တရားစကားဤအ내အဘိဓေကိုမြတ်စွာဘုရားတောင်းရင်ဝေတံဟောကြားတော်မူပါမြတ်စွာဘုရားအထာမနာကြရူရန်တို့သည်ဆောင်ကြပါကုန်လိမ့်မည်ဟုပြောကြကုန်၏။ဒါနောတို့တို့ဖြစ်ရင်နားထောင်ကြကုန်တော့။ကောင်းစွာနှလုံးသွင်းကြ။ကောင်းစွာနှလုံးသွင်းကြကုန်တော့။ဟောကြားပြန်ဟုမိန်တော်မူ၏။အရှင်ဘုရားကောင်းပါပြီဟု။ဖြစ်ရန်တို့သည်မြတ်စွာဘုရားအပြန်ကြပြောက်ကြကုန်၏။မြတ်စွာဘုရားသည်ဤသို့ဟောကြားတော်မူ၏။မြာခရစ်တယ်။ဟန်နေဤလောက၌အရိယာတို့ကိုသူမြင်မည်ရှိအရိယာပြားနိုင်မပြန်ခြင်းသောအရိယာပြားနိုင်ရင်ဒီမူမရှိသောဘုဒ္ဓကောင်းတို့ကိုသူမြင်မည်ရှိဘုရားကောင်းတရားနိုင်မပြန်ခြင်းဘုဒ္ဓကောင်းတရားနိုင်ရင်ဒီမူမရှိသောအပြားအမြင်မရှိသောဘုဒ္ဓရှင်ဒီမူရခြင်းတရားမမူရခြင်းတရားကိုယ်မသိရှိလို့တင်တော်တရားမရှိလို့တင်တော်တရားကိုယ်မသိဘုဒ္ဓဒီမူရခြင်းတရားမမူရခြင်းတရားကိုယ်မသိဘူး၏ရှိလို့တင်တော်တရားမရှိလို့တင်တော်တရားကိုယ်မသိရဲမမူရခြင်းတရားကိုယ်မူရ၏ရှိရခြင်းတရားကိုယ်မသိရဲမရှိလို့တင်တော်တရားကိုယ်ရှိလို့၏ရှိဘူးတင်တော်တရားတို့ကိုမရှိဘူးမမီရတဲ့တော်တရားတို့ကိုမရှိဘူးရှိရတဲ့တော်တရားတို့ကိုမမီရတော့မရှိဘူးတင်တော်တရားတို့ကိုရှိဘူးရှိဘူးတင်တော်တရားတို့ကိုမရှိဘူးတော့ထိုးတရားအလိုမရှိအမဖြစ်တဲ့အတိတ်နှလုံးကိုမပွားစေတတ်သောတရားတို့တို့ပွားကုန်အလိုရှိအမြစ်တဲ့အတိတ်နှလုံးကိုပွားစေတတ်သောတရားတို့စိတ်ယုတ်ကုန်၏ထိုးတို့စီခြင်းသည်အကျိုးကြောင့်ဤဘာနေထိုးတော်သည်မတိတတ်သူလူလိုက်တည်းထုံတန်းအတိုင်းဖြစ်ရမည်ထိုးတော်ကြောင့်ဤဘာနေအရိယာတို့ကိုဖြစ်မြင်လို့ရှိသောအရိယာတရားနိုင်ခြင်းခြင်းသောအရိယာတရားနိုင်ခြင်းခြင်းဖြစ်သောဘုဒ္ဓကောင်းတို့ကိုဖြစ်မြင်လို့ရှိသောဘုဒ္ဓကောင်းတရားနိုင်ခြင်းခြင်းသောဘုဒ္ဓကောင်းတရားနိုင်ခြင်းခြင်းဖြစ်သောအပြာအမြင်ရှိသောမြတ်စွာဘုရား၏တဝိဒီမြတ်တင်တော်တရားမမြတ်တင်တော်တရားတို့ကိုတည်၏ရှိလို့တင်တော်တရားမရှိလို့တင်တော်တရားတို့ကိုတည်၏ထိုသူသည်မြတ်တင်တော်တရားမမြတ်တင်တော်တရားတို့ကိုတည်၏ဤသူတင်တော်တရားမရှိလို့တင်တော်တရားတို့ကိုတည်၏မမြတ်တင်တော်တရားတို့ကိုမမြတ်ရဲ့မြတ်တင်တော်တရားတို့ကိုမြတ်၏မရှိလို့တင်တော်တရားတို့ကိုမရှိဘူးရှိဘူးတင်တော်တရားတွေကိုရှိလို့ဤမမီရတဲ့တရားတွေကိုမမီရပဲရှိရတဲ့တရားတွေကိုရှိရတော့မရှိဘူးတင်တော်တရားတွေကိုမရှိဘူးပဲရှိဘူးတင်တော်တရားတွေကိုရှိလို့တော့ထူထူအားလူကိုမရှိအားမနစ်တဲ့အားစိတ်နှလုံးကိုမပွားစေတတ်သောတရားတို့စိတ်ယုံကုန်လူကြီးအားမြစ်တဲ့စိတ်နှလုံးကိုပွားစေတတ်သောတရားတို့ကိုပွားကုန်ဤဘုဒ္ဓဘုရားရှင်အဘဲကြောင့်ဤဟန်တို့ဘုရားတော်သည်ဉာဏ်ရှိလူလိမ္မာတို့ထုံတန်အတိုင်း
tiam ye tida jambi liya kune sema yanu diya sao di jindu di di nuba di di le nuba di ni umu yanu di zuban nai le siye nangaka nai le siye ju si to diya sao di jindu si i di zuban nai jana yin nangaka nai siye ju si to diya sao di jindu si i di zuban nai siye yin nangaka nai Sanda Jeji da Diya Saudi Jindi Si Yi Vizu Banai Le Sanda Nga Aga Nai Le Sanda Jeji da Diya Saudi Jindi Si Yi Liya Kone Fetcha Yanu Tuli Vali Rin Vizu Banai Le Sinye Nga Aga Nai Le Sinye Jeji di Diya Saudi Jindi Jinya Me Dulu Nai Di Nadimu Ahuja Jidi Si Yi Diya Saudi Jindi Vizu Banai Le Sinye Naga nele siye jesi ihu Hedai manza kweja yi madi Hedai anza di jimu binya me duzi maidi Madi mu awiza sidi siye Hedai manza kweja yi madi mu jau Hedai anza jimu miwe yi Hedai anza jimu madi jau Hedai anza jimu miwe yi Hedai anza jimu madi jau da tudu ha Alu masi ha Mani de ha Sehingga lemu mabazi dada diadu dubwa kong yi Alu si ane de a Sehingga lemu mabazi dada diadu suwe kong yi Hedo bujindi abajang yi Yano Hedo wadi nabi dadu Lumaydu tundan adan Siang ye sedo jang di Yano Tulu ladu dungu zubana jana yi nokanai Sehingga de sidi diya saidu jingu Minya medu lumai di medu lu awisa shidi shidi Ideya saudi jindi Lizu banai chana yi nangka nai Siya yu si yu Houdai manza kweja yi medu Ideya saudi jingu Minya medu lumai di medu lu awisa shidi shidi Houdai manza kweja yi medu lu jau Ideya di Ideya saudi jingu miwe yi Ideya saudi jingu medin xiao Tudia saudi jingu miwayi Tudia saudi jingu Majin shangda tudua Alu masiya manidde azine lungu mabwazi takungo Tiyadu dubwa kungi Alu siya nidde azine lungu Bwazi takdo diyadu suyo gungi Tudesi jini abejauni Nanu tudabadi madidadu Lumaydu tundan adan siya nyasida jauni Ni Nanu tulibadu dung Bizu banay siya yi Nāgā nāi chāngā jēsī dī Tēyā saudī jīngu jīnyā mēdū lūmai dī mēdī mū awīsā sīdī sīgī Ītēyā saudī jīndī Bēsū bānāi sīngā jī nāgā nāi chāngā jēsī hū Hōdai mānsā kājā jī mēdī Hōdaiā saudī jīngu jīnyā mēdū lūmai dī mēdī mū awīsā sīdī sīgī Hōdai mānsā kājā jī mēdī mū jāo Hōdaiā saudī jīngu mēmī yā Hōdaiā saudī jīngu jīng Hedaya Saudi Jingho Mani Wabe Hedaya Saudi Jingho Jin Xiang Da Tudua Alu Masiya Mani De A Sina Lungu Mabwazi Dado Diyadu Dubwa Kung Yi Alu Siya Nyo De A Sina Lungu Mabwazi Dado Diyadu Suyo Kung Yi Hedaya Jini Abajang Niyanu Hedaya Di Madi Dado Lungaydu Tungdang Adai Siya Nyo Sido Jang Di Do Yanu Tuli Badu De Bizu banai le janda nyongka nai le chanda jesu di Teya saudi jingu jinyan me dulu nai di madibu awisa Sidi sili Ideya saudi jindi Bizu banai le janda nyongka nai le chanda jesu ihu Houdai manza kweja yi madi Houdaya saudi jingu jinyan me dulu nai di madibu awisa sidi sili Houdai manza kweja yi madibu jau Houdaya saudi jingu mamiye Hedaya saudi jingu jinsiao yi Hedaya saudi jingu nani webe Hedaya saudi jingu jinsiao ga tudua Alu masiya manidde a Sina lungu mabwazi dada diyadu Dubwa kung yi Alu siya nidde a Sina lungu mabwazi dada diyadu Hedaya kung yi Hedaya jini abejao ni Hano dodawadi madidadu Lumaydo tundan adan siya nye Sida jangji Hi Liya kune seku Nanu tuli radudun Bizu banai le siye nangkanai le siye jesidi Teya saudi jingu jinyan sidudi Bimu wiza sidi sidi Hidiya saudi jindi bizu banai le siye
No, ever may let see a good feeling. Hold on, my record, I will do it. Oh, dear, I did him of being as he did it, didn't he? As he did it. Hold on, my record, I will do without. Hold on, as I did him, oh, memory. Hold on, as I did him with me, Johnny. Hold on, as I did him with memory. Hold on, as I did him with me, some that to do. No, my dear, I'm not here. Sing alone, the body that all the others who will go eat. No, she and here they are. Sing alone, the body that all the others who will go eat. Total beginning of a young me. And no, to the body. Bring a heat living mother. Hold down at an sea and yes, with a young me. Kit, Hanu to the body then. Little by night, hand by it. Now I can see a good city. They ask how did him with me as he did it. We will raise our cities in it if they ask how did him be. Little by night, and I eat. Now I can see a good city. Hold them on the cross, I eat. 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 Hold the answer to the woman you have there. Hold the answer to the woman. She is young to the other, a little here. Many there are. Say the little room of water that the other is so good to eat. A little here and there are. Say the little room of water that the other is so good to eat. Hold the vision to the other journey. And hold the body. Being as you lose a mother, turn down a time. She is a little journey. Yeah. And oh, to look at it then. This is when I see it. Now I can understand your city. They ask how do you go. Being a city to do the ways I see to see it. They ask how do you see it. This is when I see it. Now I can understand that who. Hold them on the pressure you do it. Hold the ass out of the gym or being a city to do. People who are city to see it. Hold them on the pressure. Hey, people who jump. Hold the ass out of the gym or be ready. Hold the ass out of the gym or making sound. Hold the ass out of the gym or be ready. Hold the ass out of the gym or making sound or to do ah. Oh, my dear, my dear, sing the love of my body that the other so you go eat. Oh, she and my dear, sing the love of my body that the other so you go eat. For the vision, the other young, he and oh, for the body, the other, she, you lay my dear, don't down a dime. She and me, for the young, he, no. And oh, to the other then, little than I let him laugh. Now I can understand that your city, they are sighted in the room. Then I see to the people who is our city city. They are sighted in the room. This is an understand that. Now I can understand that if you hold them on the cross, I will be it. Hold the answer to the people who is our city city. People who is our city city. Hold them on the cross, I will be with them. Hold the answer to the people who is our city. Hold the answer to the people who is our city. For the eyes of the gym will be ready. For the eyes of the gym will imagine sound up. Who do ah? Hello, my dear, my neighbor ah. Say the love of my brother that the other is so you go eat. Hello, she and neighbor ah. Say the love of my brother that the other is so you go eat. For the city, me, ever young me. Nano to the body. Genyaji, you lay my do, turn down a dime. He is the young bee. We are connected. And oh, Bill Van Eller, see it. Now can I let see it? You see it. They ask how to give me a baby. And oh, you love that night. Everybody goes in and we see him in the valley. Who at the good valley see it? Who the dungeon would go and down on the coast in the moon. They see him who can die. Coast in the moon, they see him in the valley. The baby will you do see. The baby will you do with the adjunct on there. Go see him, say see him who can lie. Go see him who say see him who named the valet. Kama do my mother again. Kill him, see. Kama do my mother again. Kill him with the adjunct on there. Go see him, say see him who can lie. Go see him, say see him who named the valet. Buddha does a lazy ee. Buddha does a gym with a down on air. Go see him with a CM with a Kanvaya ee. Go see him with a CM in the gra. Go the Gabriel ee. Go the Gabriel with a down on air.
ကိုယ်ရှိရမှုသိရမှုခံစားရ၏ကိုယ်ရှိရမှုသိရမှုနှင့်တကားလဲညံတန်းတဲ့ကြာကိုပြည့်စုံ၏ညံတန်းတဲ့ကြာကိုပြည့်စုံခြင်းဟုသောအကြောင်းကြောင့်လဲကိုယ်ရှိရမှုသိရမှုခံစားရ၏ကိုယ်ရှိရမှုသိရမှုနှင့်တကားလဲရင်ရှင်းသောကြာကိုပြည့်စုံသည်ရှိ၏ ရင်ရင်တော့ကြာကိုပြည့်စုံခြင်းဟုသောအကြောင်းကြောင့်လဲကိုယ်ရှိရမှုသိရမှုကိုခံစားရ၏ကိုယ်ရှိရမှုသိရမှုနှင့်တကားလဲပြည့်စုကျန်စီမှုအပိဓာများ၏ပြည့်စုကျန်စီမှုအပိဓာဟုသောအကြောင်းကြောင့်လဲကိုယ်ရှိရမှုသိရမှုကိုခံစားရ၏ကိုယ်ရှိရမှုသိရမှုနှင့်တကားလဲပြည့်စုလိုသောသိရှိ၏ပြည့်စုလိုမှုသောအကြောင်းကြောင့်လဲ ကိုယ်ရှိရမှုသိရမှုကိုခံစားရ၏ကိုယ်ရှိရမှုသိရမှုနှင့်တကားလဲမှားသောအယူရှိ၏မှားသောအယူဟုသောအကြောင်းကြောင့်လဲကိုယ်ရှိရမှုသိရမှုကိုခံစားရ၏ထို့သူသည်ကိုယ်ကံသာဖြင့်ရှိ၏တည်ပြီးဒီမှာနောက်၌ဆန္ဒကြည့်သောမကောင်းတဲ့ရှင်လာရပြည့်စုံကြရငရဲ့သူရောက်ရ၏ဟန်တို့ဤသည်ကိုပြည့်စုံပန်း၌လဲရှိရဲ့ နောက်ကနိုင်လည်းရှိရဲ့ကိုရှိသည်တရားဆိုင်သည်ခြင်းဟုဆိုအပ်၏ဖြစ်ဒီဟာခုနှစ်ဆက်ကိုသံတော်ပြည့်စုံပန်း၌ဆန္ဒ၏နောက်အခါ၌ရှိရဲ့ကိုရှိသည်တရားဆိုင်သည်ခြင်းဒီအမယ်ဤသံတော်ဤလောကနှင့်အထုပ်ပြီးသံသာမူဝမ်းမြောက်မှုနှင့်တကားလဲသူ့အတက်ကိုတတ်လေရှိ၏သူ့အတက်တတ်ခြင်းဟုသောအကြောင်းကြောင့်လဲသံသာမူဝမ်းမြောက်မှုကိုခံစားရ၏သံသာမူဝမ်းမြောက်မှုနှင့်တကားလဲ မပေဒီဝေယူလေးရှိ၏မပေဒီဝေယူခြင်းဟုသောအကြောင်းကြောင့်လဲသံဃာမူဝါမြောက်မှုကိုခံစားရ၏သံဃာမူဝါမြောက်မှုနှင့်တကားကာမဒုနိုင်မှာသောအခြင်းဖြစ်၏ကာမဒုနိုင်မှာသောအခြင်းဖြစ်ဟုသောအကြောင်းကြောင့်လဲသံဃာမူဝါမြောက်မှုကိုခံစားရ၏သံဃာမူဝါမြောက်မှုနှင့်တကားလဲဘုရားပြောဆိုလေးရှိ၏ဘုရားပြောဆိုခြင်းဟုသောအကြောင်းကြောင့်လဲသံဃာမူဝါမြောက်မှုကိုခံစားရ၏ ဌာနမူဝံမြောင်မှုနှင့်တကားလဲဘုရားကပြောဆိုဤဘုရားကပြောဆိုခြင်းဟုသောအကြောင်းကြောင့်လဲဌာနမူဝံမြောင်မှုကိုခံစားရ၏ဌာနမူဝံမြောင်မှုနှင့်တကားလဲယန္တံသောစကားကိုပြောဆိုဤယန္တံသောစကားကိုပြောဆိုခြင်းဟုသောအကြောင်းကြောင့်လဲဌာနမူဝံမြောင်မှုကိုခံစားရ၏ဌာနမူဝံမြောင်မှုနှင့်တကားလဲ ရင်ချင်းသောစကားကိုပြောဆိုလေးရှိ၏ရင်ချင်းသောစကားကိုပြောဆိုခြင်းဟုသောအကြောင်းကြောင့်လဲသံသာမူဝါမြောင်မှုကိုခံစားရ၏သံသာမူဝါမြောင်မှုနှင့်တကားလဲပြည့်စုံကြံစီမှုအပိဓာများ၏ပြည့်စုံကြံစီမှုအပိဓာဟုသောအကြောင်းကြောင့်လဲသံသာမူဝါမြောင်မှုကိုခံစားရ၏သံသာမူဝါမြောင်မှုနှင့်တကားလဲဖြည့်စည်းလိုသောစိတ်ရှိ၏ဖြည့်စည်းလိုမှုဟုသောအကြောင်းကြောင့်လဲသံသာမူဝါမြောင်မှုကိုခံစားရ၏ နာမူဝံမြောင်မှုနှင့်တကားလဲမှာသောအယူရှိ၏မှာသောအယူသောအကြောင်းကြောင့်လဲသံသာမူဝံမြောင်မှုကိုခံစားရ၏ထိုသူသည်ကိုယ်ကံသာပြည့်စုံသည်ဖြစ်သည်မှာနောက်၌ဆန္ဒခြင်းသောမကောင်းတဲ့ဖြင့်လာရပြည့်စုံရပြရာငရဲ့သို့ရောက်ရ၏ဟံတို့ဤသည်ကိုပြည့်စုံပန်၌ဆန္ဒရင်နောက်အခါ၌ရှင်ရဲ့သူရှိသည်တရားဆိုင်သူခြင်းဟုဆိုအပ်၏ဖြင့်လူရရှိသည် ဟန်တို့ပြည့်စုံပါ၌ရှင်ရဲ့နောက်ကနိုင်ချမ်းသာကိုရှိသည်တရားသောက်တည်ခြင်းဒီအပင်ဤဟန်တို့ဤလောကနှင့်အဖြစ်တူတူကိုရှင်ရဲ့မှုသိရှင်ရဲ့မှုနှင့်တကားလဲသူ့တဲ့တခြင်းမှာခြင်းဆောင်ဤသူ့တဲ့တခြင်းမှာခြင်းဆောင်ခြင်းဟုသောအကြောင်းကြောင့်လဲကိုရှင်ရဲ့မှုသိရှင်ရဲ့မှုကိုခံစားရ၏ကိုရှင်ရဲ့မှုသိရှင်ရဲ့မှုနှင့်တကားလဲ မပေဒီဝေယူခြင်းမှာခြင်းဆောင်၏မပေဒီဝေယူခြင်းမှာခြင်းဆောင်ခြင်းဟုသောအကြောင်းကြောင့်လဲကိုရှင်ရဲ့မှုသိရှင်ရဲ့မှုကိုခံစားရ၏ကိုရှင်ရဲ့မှုသိရှင်ရဲ့မှုနှင့်တကားလဲကာမဒုနိုင်မှာသောအခြင်းခြင်းမှာခြင်းဆောင်၏ကာမဒုနိုင်မှာသောအခြင်းခြင်းမှာခြင်းဆောင်ခြင်းဟုသောအကြောင်းကြောင့်လဲကိုရှင်ရဲ့မှုသိရှင်ရဲ့မှုကိုခံစားရ၏ကိုရှင်ရဲ့မှုသိရှင်ရဲ့မှုနှင့်တကားလဲ ဘုရားပြောဆိုခြင်းမှာခြင်းဆောင်၏ဘုရားပြောဆိုခြင်းမှာခြင်းဆောင်ခြင်းဟုသောအကြောင်းကြောင့်လဲကိုရှင်ရဲ့မှုသိရှင်ရဲ့မှုကိုခံစားရ၏ကိုရှင်ရဲ့မှုသိရှင်ရဲ့မှုနှင့်တကားလဲဘုရားကပြောဆိုခြင်းမှာခြင်းဆောင်၏ဘုရားကပြောဆိုခြင်းမှာခြင်းဆောင်ခြင်းဟုသောအကြောင်းကြောင့်လဲ
ko siyem si siyem gu khan sa ya yi ko siyem si siyem nyin da kwa le jeng jeng da sa ga gu pwe su jin ma jin chang yi jeng jeng da sa ga gu pwe su jin ma jin chang jin lu do a chang chang le ko siyem si siyem gu khan sa ya yi ko siyem si siyem nyin da kwa le jeng jeng da sa gu pwe su jin ma jin chang yi今天大家我别说今了今天你我的讲讲的过新年不谁新年不如看他呀一过新年不谁新年不念他说的谢谢相信不被咱们呀谢谢你相信不如的讲讲的过新年不谁新年不如看他呀一过新年不谁新年不念他说的这新路的谁没事没事你不信我的讲讲的过新年不是新年不是看他呀一过新年不是新年不念的话嘞满多恩有喜意满多恩有的讲讲嘞过新年不是新年不是看他呀一徒步地过看那别是地地地嘛闹奶高得来呀那地都呀呀一天都一地都你肉板来新年里闹阿嘎来全大街西地谁爱烧地金鱼是阿姨不你也是这些天都不是把那些钱拿哪个那些钱拿就是的谁爱烧地金的阿姨天都一个干的出土的天大母王苗母亲的话呢路的在金马金相遇路的在金马金相金鱼的讲讲呢天大母王苗母亲看啥呀一天大母王苗母亲的话呢那辈子我遇见嘛金相遇那辈子我遇见嘛金相金遇到讲讲嘞三大母万苗母有看他呀一三大母万苗母念的话嘞卡玛都能玛都阿姨金金嘛金相遇卡玛都能玛都阿姨金金嘛金相金遇到讲讲嘞三大母万苗母有看他呀一三大母万苗母念的话嘞牡丹别墅金马金相遇牡丹别墅金马金相金如的讲讲嘞三大母万苗母看他呀一三大母万苗母念的话嘞红色大路别墅金马金相遇红色大别墅金马金相金如的讲讲嘞三大母万苗母看他呀一三大母万苗母念的话嘞天天都是大姑别墅金马金相遇天南的家伙别墅金马金相金如的讲讲嘞天大母王苗母如看他呀一天大母王苗母念的话嘞金平的这家伙别墅金马金相一金平的这家伙别墅金马金相金如的讲讲嘞天大母王苗母如看他呀一天大母王苗母念的话嘞谢谢真理母为什么呀谢谢我们将军金虎的讲讲嘞三大母王苗母虎看他呀一三大母王苗母念他说嘞这几个都是没事没别的母金虎的讲讲嘞三大母王苗母虎看他呀一三大母王苗母念他说嘞满多日期满多日期的讲讲嘞三大母王苗母虎看他呀一佛祖的国家那边是你弟弟妈闹奶刚到来他那边都要要一样哦一定有别说他奶奶天哪闹个奶奶天哪就是弟弟啊小弟人无处阿姨天哪对啊小弟人都是一粒瓦都是你啊是什么天哪我把妈叫个卡到阿姨是的不如俺谁能要他一都在爱的心路上买地路上全大路的新月经我在手中要加地那呀一都要加我心要加一卡的爱游戏的不如爱心里有他一爱在为我记不到了我给你道歉嘛来爱心阿天来讲那阿天来讲那个阿天来讲你的领域后到底有个多心的事实你到你把这个心有心的事实后来你比我受控压抑可要家里都不压抑我们心情不会到压抑那算了呀
ဖျားကြီးတို့ဒီကြီးကြီးတို့ဆင်းပါလေအရှင်အရှင်၎င်းအညာအရှင်၎င်းအရတာအရှင်၎င်းမရှိတဲ့ရာတိုင်ကြီးလေဒီကြီးတို့ဖြစ်စီဒီလောင်ကြီးသာဖြစ်သောရှင်ရဲ့သူဖြစ်စီရောက်ရာဤဟန်တို့ဘေးဆိုးတန်းနိုင်လေရှင်ရဲ့ဓမ္မခါနိုင်လေရှင်ရဲ့ဒီစီတော်ဤတရားဆောက်ကြည့်ခြင်းကိုဘုရားကြီးတောက်ခြင်းနဲ့ဒီဤဟုမှာဆိုဤဖြစ်ဖျားဖြစ်တဲ့သူ ဟန်တို့ဥပမာတော်ကအရှင်နှင့်ပြည်ဆောင်သောအနတ်နှင့်ပြည်ဆောင်သောရာဒာနှင့်ပြည်ဆောင်သောဖော်ယူချက်ဒီစီဟာဤထိုတဲ့ကိုယ်နဲ့အရှင်နှင့်ရောသာဤထိုကအတက်ရှင်လို့သောမတူလို့တဲ့ခန္ဓာလို့သောရှင်ရခြင်းကိုဆက်ဆိုင်ရောက်ကြဒီလာယဤထိုရောက်ကြကိုအရှင်ရောက်ကြအရှင်နှင့်ပြည်ဆောင်သောအနတ်နှင့်ပြည်ဆောင်သော ဝါဒနိဘိဇုံသောဤသောဤဘက်ကိုလည်းအဖိတ်နှင့်ရောထား၏အကျေရိပ်အလိုရှိမှုတောက်လို့ဘိုးဒီနိတောက်ရှင်ပါရင်အရှင်အပြင်၎င်းအနံအပြင်၎င်းအရသာအပြင်၎င်းညစ်တဲ့နေသည်တောက်ပြီးသောကဒီဘူးတို့ဖြစ်စီဒီလောင်ဤသာဖြစ်သောရှင်ရသူဖြစ်စီရောက်ရလိမ့်မည်ဟုဆိုကုန်များ၏ ဖျားကြီးတို့ဖျားကြီးတို့မရှိခြင်းမူ၏တောက်ရ၏မရှိလို့ရာဖျားကြီးတို့ဖျားကြီးတို့တောက်ရှင်ပါခြင်းအရှင်အပြင်၎င်းအနံအပြင်၎င်းအရသာအပြင်၎င်းညစ်တဲ့ရာ၏တောက်ပြီးသောကဒီကြီးတို့ဖြစ်စီဒီလောက်ဤသာဖြစ်သောရှင်ရသူဖြစ်စီရောက်ရ၏ဟန်တို့ပြည့်စုံပန်၌ဆန္ဒ၍နောင်ရခနိုင်ရှင်ရသူစီသောဤတရားဆောက်တည်ခြင်းကို ဘုရားပြည့်တိုက်ခြင်းနဲ့ဒီဥပမာရှိ၏။ဖြစ်မိရစေလီ။ညာတို့ဥပမာတော်ကမာကျင်ရဲ့ပုဂ္ဂိုလ်ဖြစ်အမှုမျိုးတို့ဖြင့်ရောထား၏။ဘုရားပြတ်တော်အာနိတော်ယောဂါရှိသောရောက်ကြဒီလာယ၏။ဘုရားကြကိုအခြင်းရောက်ကြ၏။နာကျင်ရဲ့ပုဂ္ဂိုလ်ဖြစ်အမှုမျိုးတို့ဖြင့်ရောထား၏။အကယ်၍အလိုရှိမှုတောက်လို့ ဘုဒ္ဓဒီတိုက်ခြင်းနာပင်အရှင်အပြင်၎င်းအနံအပြင်၎င်းရသာအပြင်၎င်းညစ်တဲ့နေမှာဟုတ်တောက်ပြီးသောကခြံတာခြင်းရှိသူဖြစ်လိမ့်မည်ဟုဆိုကုန်ရ၏ဖျောက်ကြသည်နာခြင်းရဲ့ပုဂ္ဂိုလ်ရှင်ကြီးတောက်ရ၏မဆွလို့ရဖျောက်ကြသည်နာခြင်းရဲ့ပုဂ္ဂိုလ်တောက်ရင်နာပင်အရှင်အပြင်၎င်းအနံအပြင်၎င်းရသာအပြင်၎င်းမညစ်တဲ့ရာ တောက်ပြီးသောကခန္ဓာခြင်းရှိသူဖြစ်ရ၏။ဟန်တို့ပြေဆုံးပန်းတိုင်းရှိ၏။နောင်အခါ၌ချမ်းသာခြင်းရှိသောဤတရားဆောက်တည်ခြင်းကိုဘုံနွားခြင်းနဲ့ပြည်တောက်ခြင်းနှင့်တူ၏ဟုငါဆို၏။သို့ဤအရှိတ်နာ။ဟန်တို့ဥပမာတော်ကနေတံပြာ၏ဖောပါ။ပင်လည်းဒီကောင်းသူရောထား၏။ဖေအားကားသူတွင်ယောဂါရှိသော။ရောက်ကြသည်လာရ၏။ ဖျောက်ကြရခြင်းရောက်ကြဤနုတံပြာ၏ဖောပါဤနေဝေတကောင်းသူရဲ့ပါဤအကြွေအလိုရှိမှုတောက်ရာတုတ်တူဤတောက်ခြင်းသာလည်းအရှင်အပြင်၎င်းအနံအပြင်၎င်းအရသာအပြင်၎င်းညစ်တဲ့လိမ့်ဤတောက်ပြီးရင်းရခြင်းသာရှိသူဖြစ်လိမ့်မည်ဟုဆိုကုန်ရ၏ဖျောက်ကြသည်သူသတုမတူရှိသူ လောက်ရှင်မှာလည်းအရှင်အပြင်၎င်းအနံအပြင်၎င်းအခါတာအပြင်၎င်းညစ်တဲ့ဤဟာဤတောက်ပြီးလို့ပဲထင်သာရှိသူဖြစ်ရ၏။ဟန်တို့ပြေဆုံးပန်း၌လည်းထင်သာနောက်ခါ၌လည်းထင်သာတည်းရှိသောဤတရားဆောက်တည်ခြင်းကိုသူသတုမတူတောက်ခြင်းနှင့်တူဤငါဆို၏။၄ရာရှိစေသော။ဟန်တို့ဥပမာတော်က မို့သူတို့ဤသောဆုံးတဆောင်မုံကအခါတွင်မို့သူတို့သောကိုတိမ်ကျင်းသောကောင်းကင်၌မြေဒီကောင်းကင်တို့တက်လာသောအရှင်ကောင်းကင်၌ဖြစ်သောအမိတ်မောင်ကိုပယ်ဖြောက်ကရင်လည်းနေ၏။တောက်လည်းတောက်ပါ၏၊ပင်လည်းပင်တော်၏။ဟန်တို့ဤအတူတူနှင့်ပြည့်စုံပါ၌ဟဲ့ထန်သာနောင်ခံ၌လည်းဆန္ဒကြိုးစီသောတရားဆောက်တည်ခြင်းသည်သာသနာတော်ကတရားဖြစ်သော မြတ်စွာဘုရားသမဏဗျာမဏတို့၏အယူဝါဒကိုပယ်ဖြောက်ကမြင်းငယ်သည့်ဤတောက်ကလည်းတောက်ပါ၏ပြင်တယ်လည်းပြင်တယ်ဤဟုဤတရားကိုမြတ်စွာဘုရားသည်ဟောကြားတော်မူ၏။ဘုရားတို့သည်မြတ်စွာဘုရား၏တရားတော်ကိုအလွန်မြင့်ကြိုက်ဝမ်းမြောက်ကြကုန်၏။သောကုမြောက်မဟာဓမ္မသမာဒနာတို့ဤ